စကိုင်းနယ်ဒေသကြီးကဏီမြို့ရှိတွင်းတောင်ဒေသဟာကဘာမှာအရှားပါဆုံးသဘောဝရေငန်ခအရသာရှိတဲ့ရေအမျိုးအစားဖြစ်တဲ့ပြင်စိမ့်ပြရေကြီးထွက်ရှိရာသဘောဝအင်းဖြစ်တာကြောင့်ဟိုတယ်နဲ့ခီးသွားလိုက်ဝင်ကြီးဌာနကဒေသခံပြည်သူတွေလူနေမှုအဆင့်တန်းမြန်မာတိုးတက်ဖို့နဲ့အလုတ်ကန်ခွင်လန်းတွေရရှိစေဖို့ရည်ရွယ်ပြီးခီးသွားဆုံးဖြစ်သတ်မှတ်လိုက်တာပါ။အဲလိုခီးသွားဆုံးဖြစ်သတ်မှတ်ပေးလိုက်တဲ့အတွက်ခီးသွားတွေများပြားလာပြီးဒေသခံတွေအလုတ်ကန်ခွင်လန်းတွေပုံမူရရှိလာတယ်လို့ကဏီမြို့နယ်အမှတ်1မက်ဆန္ဒနဲ့တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ကပြောပါတယ်။ဆက်လုပ်လိုက်တာအင်မတန်မှကောင်းပါလေ။အခုဒေသဒီခီးသွားတွေအများကြီးတိုးတက်လာတယ်။ဒေသခံပြည်သူတွေအလုတ်ကန်ခွင်လန်းတွေရတယ်။အခုလက်ရှိတွင်းတောင်ဒေသရဲ့အခြေခံလိုအပ်ချက်တွေဖြစ်တဲ့လမ်းနဲ့လျှက်စစ်ကိုအစိုးရကလှုပ်ဆောင်ပေးနေတာဖြစ်ပေမဲ့တွင်းတောင်ဒေသတွင်းသိမ်းဆီးခံမြေယာအရေးတွေမပြည့်ပြတ်သေးတာကြောင့်ခီးသွွားတွေအတွက်ဟိုတယ်နဲ့စားသောက်ဆိုင်တွေမဆောက်လုပ်နိုင်သေးဘူးလို့လည်းပြောပါတယ်။အစိုးရအနေနဲ့ကတော့အခုလောလောဆယ်လက်တလောအခြေခံလမ်းနဲ့လျှက်စစ်မြေကိုပဲစလုပ်နေတာပေါ့နော်။အစိုးရထဲထဲဝန်ဝန်ကြီးတော့မလုပ်သေးဘူး။မလုပ်သေးတာဘာကြောင့်လဲဆိုတော့လေဒီသိသိခံကိစ္စလည်းဟိုဆက်မှုဝန်ကြီးဌာနနဲ့မပြတ်သေးဘူးပေါ့ဒါအနေနဲ့အတွက်နဲ့မှာစောက်ဦးတွေစောက်တာတို့เนาะခုနတက်ကိုတဲ့စောင်းတွေစောက်တာတို့ဒါတွေမလုပ်သေးဘူးငါစားတော့ဆိုင်တွေစောက်တာတို့မလုပ်သေးဘူးပြီးခဲ့တဲ့2018ခုနှစ်အတွင်းစကိုင်းနယ်ဒေသကြီးအတွင်းရှိခီးသွွားစုံတွေမှာပြည်တွင်းခီးသွွား13,000ကျော်လာရောက်ပြီးနိုင်ငံခြားခီးသွွားဧည့်သည်26,000ကျော်လာရောက်လည်ပတ်ခဲ့တယ်လို့ဟိုတယ်နဲ့ခီးသွွားလိုက်ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါခင်ဗျာ